mais simples e perfeita das brincadeiras. ဒီလိုဆက်เสียရတဲ့ကျွန်တော်ကိုဘူးကြီးပါဘူးကြီးကခုပြင်ကျေးဇူးရှိပါတယ်ခင်ဗျာเนาะဆက်เสียရတဲ့ဆုတောင်းပေးနိုင်တာဥပမာပါเนาะတကယ်တော့